င်ဟန်ချောင်ပိုင်အထက်ချုပ်ဆက်ယုံမှာဆန္ဒပြတောင်းဆိုနေကြတဲ့အလုသမားတွေကတရုတ်အလုသမား9ယောက်ကိုနိုင်ရီအတော်ကြားဖမ်းထားပြီးတဲ့နောက်ပြန်လွတ်ပေးလိုက်ပါတယ်။ဆန္ဒပြအလုသမား200ကျော်ဟာလှိုင်တရားကအထက်ချုပ်ဆက်ယုံရဲ့ပြတင်းပေါက်တွေနဲ့တကားတွေကိုရက်ချိုးဖျက်ဆီးကြတယ်လို့သတင်းတွေမှာဖော်ပြပါတယ်။တရုတ်သတင်းမီဒီယာတွေမှာဆက်ယုံအပြက်စီးပုံတွေနဲ့ဒီသတင်းတွေကိုလည်းဖော်ပြကြပါတယ်။မြန်မာဆွေရတာဝန်ရှိသူတွေကြားဝယ်ညှိနှိုင်းပေးခဲ့ပြီးတဲ့နောက်တရုတ်ဝန်ထမ်းတွေကိုကြာသပေးနေတုန်းကပြန်ပြီးတော့လွှတ်ပေးလိုက်တယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကကောက်စစ်ရေးရာတာဝန်ရှိသူတူဖြစ်တဲ့လီယိုရှောင်ဟိုင်းကဒီကနေ့ပြောပါတယ်ကျူးလွန်သူတွေကိုဖမ်းဆီးရေးယူပေးဖို့မြန်မာတာဝန်ရှိသူတွေကဒီတရုတ်တန်ယုံမြန်မာတာဝန်ရှိတဲ့သူတွေကိုတရုတ်တန်ယုံကပန်ကြားထားတယ်လို့လည်းကောက်စစ်တာဝန်ရှိသူလီယိုကပြောပါတယ်တရုတ်ဟာမြန်မာနိုင်ငံရဲ့အကြီးဆုံးကုန်သွယ်ဖက်နိုင်ငံဖြစ်ပြီးတော့မြန်မာနိုင်ငံမှာတရုတ်စီးပွားရေးလုပ်ငန်းအများအပြားရင်းနှီးမြှုပ်နှံပြီးလုပ်ကိုင်နေကြတာပါအာဖရိကနဲ့အာရှဒေသကတရုတ်လုပ်ငန်းအများအပြားမှာလုခလာစာနဲ့လုပ်ငန်းဝင်အခြေအနေတွေကြောင့်ဒေါသထွက်နေကြတဲ့အလုပ်သမားတွေနဲ့အလုပ်ရှင်တွေအကြားအငင်းပွားတာတွေမကြာခဏဖြစ်လေရှိပါရဲ့ရှင်။မြန်မာနိုင်ငံမှာအစိုးရတိလက်ထက်မြေယာသိမ်းဆည်းမှုတွေဆက်လက်ဖြစ်ပွားနေတာကိုစန့်ကျင်ကပ်ကွက်တဲ့အနေနဲ့ဒီကနေ့လေသမားတွေရာနဲ့ချီမန္တလေးမြို့မှာဆမပြစားပါရယ်။မြေယာသိမ်းဆည်းမှုတွေနဲ့ဆက်ဆက်ပြီးတော့တရားရင်ဆိုင်နေရတဲ့လေသမား350လောက်ရှိပြီးမန္တလေးတိုင်းကမြို့နယ်တချို့မှာဖမ်းဆီးထိန်းသိမ်းခံထားရတဲ့လေသမား15ယောက်ရှိတဲ့အကြောင်းရှင်းနေတွေကပြောပါရယ်။ဒီလိုဖမ်းဆီးထိန်းသိမ်းခံထားရသူတွေဒီတရားရင်ဆိုင်နေရတဲ့သူတွေကအများစုဟာဒေါက်ဆန်းစုကြည်ဦးဆောင်တဲ့အယက်သားအစိုးရလက်ထက်လွန်ခဲ့တဲ့တစ်နှစ်လောက်ကစလို့မြေယာသိမ်းဆီးခံထားရသူတွေဖြစ်တယ်လို့လည်းရှင်းနေရတဲ့တက်ကြွလှုပ်ရှားသူတွေကပြောပါရယ်စစ်တပ်ကြီးစိုးတဲ့အရင်အစိုးရတွေလက်ထက်မြေယာသိမ်းဆီးမှုတွေအများပြားရှိခဲ့ပြီးတော့စစ်တပ်နဲ့သူနဲ့ဆက်ဆံနေတဲ့စီးပွားရေးလုပ်ငန်းတွေကအထူးကသိမ်းဆီးခဲ့ကြတာပါအခုဒီအရက်သားအစိုးရလက်ထက်မှာလည်းဒီအခြေအနေတွေရက်တံမသွားပဲ NLD အစိုးရတဲ့ဟာနိုင်ငံလူဦးရေ80ရာခိုင်နှုန်းလောက်ရှိတဲ့လက်သမားတွေကိုအကောက်အွယ်ပေးဖို့ပြက်ကွက်တာကြောင့်လို့ဆိုပြီးအခုလိုကောက်ွယ်ဆန္ဒပြရတာလို့ဒီနေ့ဆန္ဒပြသူတွေကပြောပါရရှင်။ထိုင်းနိုင်ငံဘန်ကောက်မြို့ကဓမ္မကာယဖုံတော်ကြီးကျောင်းကိုထိုင်းစိုးရကပြီးခဲ့တဲ့သတင်းပတ်ထဲဝင်ရောက်ရှာဖွေခဲ့တာနဲ့ပတ်သက်လို့ဒဟာဘာသာရေးရနိုင်နေမှုစူးစမ်းတာလို့ဆိုပြီးဒီနေ့ရန်ကုန်မြို့ကထိုင်းတန်ရုံရှိမှာမြန်မာတန်ကားတော်တွေနဲ့မြူသားရေးဝါဒီတို့ကောက်ွယ်ဆန္ဒပြကြပါရတယ်။ဆနာပြသူတရားကျော်စုဝေးပြီးထိုင်းတန်ယုံရှိကိုချိတက်ခဲ့ကြတာပါဓမ္မကာယတန်ဃာတွေနဲ့အတူတညီတညွတ်တည်းရှိတဲ့အကြောင်းထောက်ခံပြသတဲ့အနေနဲ့အခုလိုစုဝေးဆရာပြရတာလို့ဆနာပြသူတွေကပြောပါတယ်ပြီးခဲ့တဲ့သတင်းပတ်တပတ်ကျော်ကပဲဒီထိုင်းအစိုးရဟာဘန်ကောက်မြို့စင်ဂျေဖုံအရက်မှာရှိတဲ့ဓမ္မကာယဖုံတော်ကြီးတောင်းကိုကျောင်းထိုင်ဆရာတော်ဓမ္မအကြာယူကိုဖမ်းဆီးဖို့ကြိုးစားတာမှာရဲတပ်ဖွဲ့ဝင်အင်အား3,000လောက်တုံးပြီးတော့ဖုံကြီးကျောင်းဝင်းကိုဝင်းရပိတ်ဆို့ခဲ့ကြတာပါကျောင်းထိုင်ဆရာတော်ဓမ္မရာချူဟာဒီဝင်းခွာချမှုအပါဝင်ရာဇဝတ်မှုဆွဆွဲချက်တွေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်ဒီဆွဆွဲချက်တွေနဲ့ပဲဆရာတော်ကိုဖမ်းဆီးဖို့အရင်ကလည်းအကြိမ်များစွာကြိုးစားခဲ့ပေမဲ့အောင်မြင်တာတော့မရှိသေးပါဘူးရှင်